အလုံးမဲမင်္ဂလာပါရှင်ထိုင်းစော်ရည်ကျူးချင်တဲ့ကနေပြန်လည်ကြိုဆိုပါရယ်မိသက်ကြီးတို့တွေဒီတစ်ခေါက်မှတင်ဆက်ပေးမယ့်ပရလောကဇာလန်လေးတစ်ပုဒ်ကတော့ကျိုးစင်ပေါ်ကစကားတခွန်းဆိုတဲ့ဇာလန်လေးကိုတင်ဆက်ပေးသွားမှာပါဒီဇာလန်လေးကိုမတင်ဆက်ပေးခင်မှာကျမတို့ channel လေးကို subscribe လုပ်ရသေးတော့ subscribe လုပ်သွားပေးကြဖို့မြတ်တမ်းရက်ခင်များစီဒီလိုသတင်းလေးတွေတင်နိုင်မှတင်နိုင်ဖို့ပေးနာကခေါင်းလောင်းလေးလည်းနှိပ်ပေးသားကြပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒါဆိုတော့ဇာလန်လေးကိုစတင်တင်ဆက်ပေးသွားချင်ပါတယ်အယုံဦးရဲ့နနခင်လေးရောင်မပေါ်သေးတဲ့တိတ်ဆိတ်နေတဲ့အချိန်မှာဂျင်ကနေကြောင်မဲ့ဖွေရထွက်ပေါ်လာတဲ့အတန်ကြီးကမြင်တွေ့ရတဲ့သူအလုံးရဲ့စိတ်နှလုံးကိုမချမ်းမြေ့ဖွေရတွေ့နေရပါတယ်။၎င်းကတော့တည်တန်းကြခံခဲ့ရတဲ့ကျိုးသမအောင်တင်းဆိုသူကိုဒီမနေ့စစောမှာကျိုးစင်ကြီးပေါ်ကနေတောင်ဖြုတ်တက်ဖြတ်ခဲ့တဲ့မြင်ကွင်းကိုမြင်တွေ့ကြလို့ပဲဖြစ်ပါတယ်။ဒီလိုကျုပ်ပြီးစီရင်ရမယ့်တာဝန်ကကျွန်ုပ်တာဝန်ဖြစ်နေတာကြောင့်ထောင်ပိုင်ကြီးထံကလက်ကင်ဘဝအဖြူလေးကိုမောင်ကြီးဝတ်တော်ကြမှာဝေယံအချက်ပြနေတာနေပဲကျွန်ုပ်လက်ထက်ကစေထန်းနေအောင်ချွေးတွေနဲ့ရွှဲနေနေတဲ့တောင်ပေါင်းတန်ကိုဇွဲချလိုက်ခြင်းဖြစ်ပါတယ်ကျူသမအောင်တင်ရဲ့သိဆုံးနေတဲ့ခန္ဓာကိုယ်ကိုကျူးစင်အောင်လှန်ကောင်းတွေကဆွဲထုတ်ယူလိုက်ပြီးတင်ကျိုင်းစီကိုတည်သွားပြီးတော့ညီမြုပ်တချူပေးလိုက်ပါတယ်ကျွန်ုပ်လည်းယနေ့တာဝန်မှုကြီးတာဝန်ကျနေတာကြောင့်ညာရှင်နိုင်တတိမထောင်ထဲကိုဂျူတီပြန်ဝင်ရမှာဖြစ်ပါတယ်ဇနီးတဲ့ခုပြီးတဲ့ထမင်းပွဲကိုနောက်ဖေးမှာတယောက်ထဲထိုင်စားနေပါတယ်။ဇနီးဖြစ်သူနဲ့ဒါကတော့ TV ကနေပြသနေတဲ့ကိုရီးယားဇာလန်တွေကိုအိမ်ရှိမှာထိုင်ကြည့်နေကြပါတယ်။ကျွန်ုပ်ထမင်းစားပြီးစားကျွန်းစားကြံတွေကိုနောက်ဖေးမှာရှိတဲ့ခွေးစားခွက်ထဲတွင်ချပစ်နေစေ။တဝဝုံနဲ့ခွေးမဲတကောင်ဟာတစုံတရာကိုလှမ်းမြင်နေသလိုထိုးဟောင်နေခြင်းဖြစ်ပါတယ်။ကျွန်ုပ်လည်းနောက်ဖေးဘက်မှာဘသူများတစုံတရာရှိနေလို့ခွေးကဟောင်နေရတာလေဆိုတဲ့တွင်နဲ့နောက်ဖေးပြင်ဘက်ကိုထွက်ပြီးတော့ရှာကြည့်မိပါတယ်။အဲ့ဒီအချိန်မှာပဲလှောက်ရှားနေတဲ့အရေးတရံလိုလိုမတင်ကဖွေရတွေ့မြင်လိုက်ရပါတယ်။ဒါကြောင့်အိတ်ခန်းထဲဝင်ပြီးလက်နှိပ်တမီကိုယူလို့ဟိုတီတီလိုက်လံထိုးကြည့်ပြီးမှဘာရေးရောင်းမှမတွေ့ရပါ။ငါစိတ်ထဲထစ်နေလို့များလား။စိတ်ထဲမှာကြိတ်ပြီးမှတ်ချက်ချနေပါတယ်။ကျွန်ုပ်လည်းညတောင်ဝင်ပြန်ဝင်ရမှာဖြစ်တာကြောင့်ဇနီးတဲကိုတကားရီတေးချပိတ်ပြီးမှအိတ်ချဖို့မှာချလိုက်ပြီးထောင်ထဲပြန်ဝင်လာခဲ့ပါတယ်။ကျွန်ုပ်ဟာညတော်ဝယ်မှုကြီးတာဝန်ယူရတာကြောင့်ညဘက်လုံခြုံရေးကင်းတွေကိုလိုက်လံစစ်ဆေးရပါတယ်။အိတ်ဆောင်တွေနဲ့တိုက်ခန်းတွေကိုကင်းသမားတွေနူးနူးကြကြရှိမရှိလိုက်လံစစ်ဆေးရပါတယ်။အလုံးလှည့်ပတ်စစ်ဆေးပြီးကျွန်ုပ်ယုံတော်ဝယ်ထမ်းဆောင်တဲ့အချုပ်ရုံးခန်းကိုဝင်လို့ချုပ်ရီမန်တွေကိုမနေ့ပြန်ယုံထွက်တဲ့အခါအမိယုံထုတ်နိုင်ဖို့အတွက်ဇဝဲမှာထိုင်ပြီးစစ်ဆေးနေပါတယ်။အဲ့ဒီအချိန်မှာပဲကျွန်ုပ်ရဲ့မျက်ဝန်းတောင်းကနေတစုံတယောက်ဖြတ်သွားတယ်လို့ရုတ်တရက်ရစ်ခနဲ့မြင်လိုက်ရတာကြောင့်ဖွင့်ထားတဲ့တကားကနေအပြင်ဘက်ကိုလှန့်ကြည့်မိပါတယ်။ဒါပေမဲ့လည်းကျွန်ုပ်ထင်သလိုတစုံတရာမှမမြင်ရပဲရုံးခန့်ရှိမှရှိတဲ့အမျိုးသမီးဆောင်ကိုကာရံထားတဲ့အုပ်ယူမဲမဲကြီးကိုသာအမောင်းထူအောင်မှတွေ့နေရပါတယ်။ကျွန်ုပ်လည်းမနေ့ပြန်ရုံးထွက်မဲအချုပ်သားတွေအတွက်ချုပ်ရီမန်တွေကိုနေမြေလမ်းကြောင်းလိုက်တည်ရပင်နဲ့စီးနေပါတယ်။ရုံးခန့်ဝင်ပေါက်မှချိတ်ဆွဲထားတဲ့ပြစ်ကရင်စာရွက်တွေဟာလေမတိုက်ပဲတပြက်ပြက်လှူရှာပြီးမြင်းနေတန်ကိုကြားရပါတယ်။အလုတ်ထဲအာယုံဝင်စားနေရကနေပြက်ကနေလှမ်းကြည့်လိုက်မိပါတယ်။ပြက်ကနေစာရွက်တွေကတန်မှာချိတ်ဆဲထားတဲ့အတိုင်းပကတိငိမ့်သက်လို့နေပါတယ်။အေးအောင်တင်များလာပြီးတော့နှောက်ရှက်နေတာများလား။မစီမဆိုင်အတွေ့တစ်ချက်ကခေါင်းထဲကိုဖြတ်ဝင်လာပါတယ်။မနေ့စောစောလေအားကြီးချိန်မှာတော့ကျူသမအောင်တင်ကိုကျွန်ုပ်ကိုယ်တိုင်တောက်ဖြုတ်စီရင်ခဲ့ပြီးဖြစ်ပါတယ်။အောင်တင်တရားလက်တလောသေဆုံးသွားခဲ့ပြီးတဲ့နောက်၎င်းရဲ့ဝိညာဉ်ဟာမကျွမလွတ်နိုင်ပေထောင်ထဲမှာလေလွတ်မျောပါနေတာလားလို့စိတ်ထဲမှာတွေးနေမိပါတယ်။ဆရာကျွန်တော်တောင်းဖြုတ်တတ်ခဲ့တော့ဆရာမအပြစ်တစုံတရားမရှိဘူးလား။ဘယ်ရှိပါမလဲအောင်တင်ရာငါတို့ဝန်ထမ်းနေဆိုတာနိုင်ငံတော်လဆောင်စားနေရတဲ့နိုင်ငံဝန်ထမ်းပြီပြီ။အထက်ကအမိန့်ပေးလာတော့တာဝန်ရလုပ်ကြရတာပါ။နနေကကျူးစင်ကြီးပေါ်မှာကျုံမပေးမီအောင်တင်ကနောက်ဆုံးနှုတ်ဆက်စကားပြောစီအခုလိုမျိုးမေးမြန်းခဲ့တာကြောင့်ပြန်လည်ဖြေကြခဲ့ခြင်းဖြစ်ပါတယ်။အခုတော့ကျွန်တော်ကိုယ်တိုင်တောက်ဖြုတ်ပြီးတတ်ခဲ့ရတဲ့အောင်တင်တရားမကျုံမလွတ်နိုင်ရှာပဲသူ့ရဲ့ဝိညာဉ်ကခုနဆရာနေရာမရှိတာကြောင့်ထောင်ဝင်းထဲမှာသွာလာမြော့ပန်နေဟန်တူပါတယ်။ကျွန်ုပ်လည်းအလုပ်တွေကိုလက်စားတတ်ပြီးနနေယုံထွက်ဖို့အစဉ်တင်ဖြစ်စေနိုင်ဖို့ချုပ်ရည်မန်နီကိုသူရဲ့လမ်းကြောင်းတိုင်းစီထက်ပြီးစပွဲပေါ်မှာဆင်သင်တင်ထားလိုက်ပါတယ်။ကမ္မကြီးဘောကနိုင်ရီမောင်းထုတ်ဖို့အချက်ပြီးတန်ချောင်းခောက်တန်ကိုကြားလိုက်ရပါတယ်။
ပြီးတော့နိုင်ယူမောင်ကိုစက်တိုက်ခောက်နေပါတယ်ဘာလို့လို့နဲ့ညတော့အတော်နဲ့သွားပြီပဲညာ12နိုင်မောင်တော့မှခောက်သွားပြီဒုတိယကြိမ်ကင်းလှစ်စစ်ဆေးရအောင်မယ်အလုပ်တွေသိမ့်ပြီးတော့ကင်းလှစ်စစ်ဆေးလက်အောင်မှာပါတကူတဲ့စကားပြောနေရင်ရုံခက်မိကိုပိတ်လိုက်ပြီးရုံတကာကိုလည်းတော့ခတ်ပိတ်လိုက်ပါတယ်ထောင်ဘူးဝအနောက်ဘက်ကနေအမျိုးသမီးဆောင်ပေးမှရှိတဲ့ညင်ညီလန်ကလေးတိုင်းအုပ်ယူပတ်လန်းပေါ်ကရှောက်လာနေပါတယ်။ထောင်အုပ်ယူမေမေကြီးဘေးကနေဖြတ်ပြီးရှောက်လာနေခြင်းဖြစ်ပါတယ်။လက်မှရှိတဲ့မျိုးစင်ကင်းတွေကိုစစ်စီရင်ရှောက်လာခဲ့ပါတယ်။အဲ့ဒီနောက်အမျိုးသမီးအိတ်ဆောင်ကိုလွန်လာတဲ့အခါလရောင်အောင်မှဂျိုးစင်ကြီးကိုထီထီကြီးတွေ့မြင်လက်ရပါတယ်။လီနူအေရီတက်ခတ်နေတဲ့ကြားကကျော်ရင်မှစိတ်ကနေအိတ်ဆက်သွားပါတယ်။ဒီဂျိုးစင်ကြီးပေါ်မှာမနစ်ဆော့ဆော့ကပဲကျူသမအောင်တင်းကိုကွမြက်ပေးခဲ့တာဖြစ်ပါတယ်။အခုတော့ကျူးစင်ပန်ဝင်ကျင်မှာပါတဲမမကြရပဲတိတ်ဆိတ်ငြိမ်သက်နေပါတယ်။ရုတ်တရက်ဟောက်တန်တဲတဲကိုနားထဲမှာကြားလိုက်ရတာကြောင့်ဝင်ထန်းတာဝန်ကျကင်းသမဟာတနေ့နေရာမှာကင်းမဆောင်ပဲပုံအိတ်နေဟန်တွေ့ပါတယ်။ဒါကြောင့်ကင်းသမကိုနှိုးဖို့လက်နေတမီရောင်နဲ့ပန်ဝင်ကျင်ကိုထူပြီးရှာကြည့်ပါတယ်။လက်နေတမီအလင်းရောင်အောင်မှာကျူးစင်ကြီးပေါ်မှာတယောက်ယောက်လှဲ့အိတ်နေတယ်လို့ပုံစံမျိုးကိုအမတ်မတင်တွေ့လဲရပါတယ်ကျွန်ုပ်လည်းမိမိကင်းတောင်းဝင်ချိန်မှာကင်းမဆောင်ပဲကျူးစင်ကြီးအပေါ်မှာတက်အိတ်နေတဲ့ကင်းသမားကိုနှိုးမထမင်းစရာသိတာကြောင့်ကျူးစင်ဘောကိုတက်တဲ့လေခါကုံ73ထက်ကိုတထစ်ချင်းတက်လာပါတယ်အဲ့ဒီကနေတစဉ်ကျူးစင်ကြီးဘောကိုရောက်လာတဲ့အခါလက်ထဲကလက်နှိပ်တမီကိုထိုးပြီးနှိုးဖို့ဟန်ပြန်လိုက်စဉ်အိတ်နေသူကပုံစံအင်ကြီးလုံချီအဖြူဝတ်ဆင်ထားတဲ့အကျဉ်သားတူဖြစ်နေပါတယ်ဟေးမိမဲ့သူလေကျွန်ုပ်ရဲ့နှုတ်ကလှမ်းမိလိုက်တဲ့အခါအဲ့ဒီအကျဉ်းသားကအိမ်နေရာကတဖက်ကိုလှည့်သွားပြီးကြိလိုက်စဉ်ကျွန်ုပ်တကူလုံးလိပ်ပြလွတ်စင်မတန်းဖြစ်သွားခဲ့ပါတယ်အဲ့ဒီအကျဉ်းသားရဲ့မျက်နှာကနက်နက်ဆော့ဆော့ကကျွန်ုပ်ကိုယ်တိုင်တောင်းပြုတ်ပြီးတက်ခဲ့တဲ့ကျူသမအောင်တင်ဖြစ်နေတာကြောင့်ဖြစ်ပါတယ်ကျွန်ုပ်လည်းရုတ်တရက်ကြောင်ရွံ့ထိတ်လန့်သွားခဲ့ပါတယ်ဟေးအောင်တင်မင်းသေသွားပြီလေဘာဖြစ်လို့ဒီပေါ်ရောက်နေရလဲဒါဆိုမင်းရတရေလားကျွန်ုပ်ရဲ့နှုတ်ကပလုံပထွေပြောဆိုနေရင်ကျူးစင်ကြီးပေါ်ကကြောက်ရွံ့ထိတ်လန့်စိတ်နဲ့ကမန်ကရန်ဆင်းပြေလာခဲ့ပါတယ်အဲ့ဒီချိန်မှာပဲဘုံကနေအိတ်ကနေညမမောင်ကြီးအောင်မှာကျွန်ုပ်ကြောက်အလန့်အားနဲ့ထွက်ပြေးလာစဉ်လူတယောက်နဲ့တွေ့မိပါတယ်ဟေးဘယ်သူလဲအမောင်ထဲမှာနှစ်ဦးသာဝန်တိုက်မိကြပြီးတစ်ဖက်လူကအလန့်တကြားမေးလဲမေးလက်ထဲကလက်နဲ့တက်ပြီးကိုထိုးကြည့်တော့မှကျွန်ုပ်မှန်သိသွားပါတယ်ဟာဆရာဘလို့ဖြစ်တာလဲဆရာငါကျိုးစင်ပေါ်မှာတရဲနဲ့တိုးလာလို့ကွာဟာမဖြစ်နိုင်တာဆရာရဘယ်မှာလဲလာကျွန်တော်တို့သွားကြည့်ကြမယ်ကင်းဆောင်နေတဲ့တက်ကျဆန်ထွန်းကပြောပါတယ်တာဝန်ကြားတက်ကျဆန်ထွန်းဟာသူ့ရဲ့ alsation ခွေးကြီးကိုအမျိုးသမီးဆောင်ရဲ့နောက်ခြံစည်းရုံးမှာကျူးချီထားခဲ့ပြီးလှည့်လိုက်စဉ်အမောင်ထဲမှာကျွန်တော်နဲ့ဝင်တုံးမိခြင်းဖြစ်ပါတယ်။ဘာမှလည်းမရှိပါဘူးဆရာရဲ့။စောစောလေးတည်းပုံစံအင်ကြီးလုံကြီးအဖြူဝတ်ပြီးတော့လှဲ့အိတ်နေတာကွာ။ဟာမဖြစ်နိုင်တာဆရာရ။ဆရာစိတ်ဆွဲနေလို့ပြတ်မှာပါ။တချက်ဆန်ထွင်းရဲ့စကားကြောင့်ကျွန်တော်စိတ်မှဇဝေဇဝါဖြစ်သွားပါတယ်။အေးကွာတော်တော်ထူးတော်ထူးဆန်းနေကွာ။ကျွန်တော်မှကိုယ်တိုင်တွေ့ကြုံမြင်နေရပါလိမ့်နဲ့အစနာမမြင်နိုင်အောင်ပြောင်းချင်မလားပျောက်ဆုံးသွားတာကြောင့်စိတ်ထဲမှာအံ့ဩနေပါတယ်။နနေခင်ထောင်ထဲကကျူတီထွက်လာတဲ့အခါကျောင်းနိုင်ဆရာတော်ကြီးဥက္ကမာရထံမှာအဲ့ဒီအကြောင်းကိုသွားရောက်ပြီးတော့ရှောက်ထားကြည့်ပါတယ်။တကားကြီးဒီလိုကိစ္စမျိုးဆိုတာဟိုးဗုဒ္ဓမြတ်စွာဘုရားရှင်ဗြိနိဗ္ဗာန်ပြုတော်မမူခင်ကလေးဟာတည်လွန်သွားခဲ့ကြတဲ့သူတွေဟာမကျွတ်မလွတ်တဲ့ဘဝရှောက်သွားခဲ့ကြတယ်။အဲ့ဒီပရလောကသားတွေဟာမိမိတို့ကောင်းရာမွေးရာဘုံဘဝကိုရောက်စီဖို့ကိုယ်တိုင်ကုသိုလ်ဒါနမပြုလုပ်နိုင်ကြ။သူတစ်ပါးကတည်လွန်သွားခဲ့တဲ့သူတွေအတွက်လူပွဲဝတ္ထုပစ္စည်းတွေနဲ့ယဟန်တန်ကရှင်သူမြတ်တွေကိုလူရန်စက္ကန်တရားနာအမျှပေးဝေးမှာဒီကုသိုလ်တွေကိုသာရုခေါ်လို့ရနိုင်မှာဖြစ်တယ်။အဲ့ဒီလိုဆရာတော်ကမိန့်ချလိုက်ပါတယ်။ကျွန်ုပ်လည်းမိမိနေထိုင်ရာအိမ်စီကိုခိတ္တပြန်လာပြီးဇနီးတဲကိုဖြစ်ဖြစ်ပုံအကြောင်းစုံကိုပြောပြလိုက်ပါတယ်။အဲ့ဒီနောက်ဇနီးတဲနဲ့အတူစီရတော်ဥက္ကမာရထမသင်္ကန်းတစုံစက္ကလူတန်းပြီးရေစက်ချလို့အမျှပေးဝေပါတယ်။ကဲတပည့်အောင်တင်းမင်းနဲ့ငါဟာဘာရညှို့ရန်စားမှမရှိကြဘူး။ငါကလည်းငါတန်ဝင်ရဆောင်ရွက်ခဲ့ရတာပဲရှိ
ငါပြုတဲ့ကံပဲ့တင်တဟာငါထံပြန်လာရင်လေအခုငါပြုတဲ့ကုသိုလ်ဌာနကိုမင်းလေရောက်ရပုံဘဝနေငါ့ဘောခွန်းလို့ပြီးဒါရုအနုမောဒနာခေါ်ယူနိုင်ပါစေကွာမင်းလေရောက်ရပုံဘဝမှာကောင်းရမွေရရောက်ပါစေအောင်တည်ရအမြအမြအမြနှုတ်ကနေဆိုပြီးရေစက်ခွက်ကိုကင်လို့အမြပေးဝေလိုက်ပါတယ် ကြောင့်ထိုင်စီရတော့အခုမာရရဲ့ကြောင့်တင်ခံလေးရဲ့ခေါင်းမပေါ်ကနေအိမ်မြောင်ဆုပ်ထိုးတန်းကိုပေးပြီးသားသားကြားလိုက်ရပါတယ်။အဲဒီနောက်ပိုင်းမှာတော့ကျွန်ုပ်လေးတာဝန်ထမ်းဆောင်နေတဲ့အချိန်မှာဘလို့မျိုးနှောက်ရှက်ပေးခြင်းကိုမှမခံရတော့ပါ။နောက်ဆုံးညဘက်ကင်လေးစစ်စစ်တဲ့အခါထောင်တွေကကျိုးစင်ကြီးနာကိုဖြတ်သွားရပေမယ့်ဘာအရေးရောမှမမြင်တွေ့ရတော့ပေတိတ်စိတ်ငြိမ့်သက်နေပါတယ်။ပရ